ဒီခုကျွန်တော်ရောက်နေနေရလေးရတာဂျေဂျူလူမှာရှိတဲ့ကမ်းခြေလေးတစ်ခုပေါ့နော်ဒါဟိုဘက်တော့စားတော့ဆိုင်လေးပေါ့ဒီဟာလေးကငါးဖမ်းလှေလေးတွေဒီနေရာကတမိုင်းချောင်းရှိတယ်ဗျဒီနေရာကလေဟိုတော့မီးပြတိုက်ပေါ့ဒီဟာကမ်းခြေကဒါအစွန်ဆုံးလေးပေါ့ဟိုဘက်မှာလှတဲ့နေရာတွေရှိသေးတယ်ကျွန်တော်ဗီဒီယိုလေးကိုဆက်ကြည့်ပါပြီနော်ဒီဟာကမ်းခြေလေးအကြောင်းပြောချင်လို့ဒီကမ်းခြေလေးရဲ့တမိုင်းချောင်းကသူကဒီဂျပန်စီကနေပြီးတော့ကိုရီးယားလွတ်လပ်ရေးရပြီးတဲ့အခါမှာဒီတောင်မြောက်စစ်တွေဖြစ်ပြီးတော့ကွဲသွားကြတယ်ပေါ့ဗျာတောင်မြောက်စစ်တွေဖြစ်ပြီးကွဲသွားတဲ့အချိန်မှာဒီဂျေဂျူကျွန်းသားတွေကနေပြီးတော့ဆန္ဒပြကြတယ်ပေါ့ဗျာဆန္ဒပြတာဒီတောင်မြောက်ကွဲတာကိုသူတို့ကမလိုလားဘူးပေါ့အမေရိကန်တွေဝင်တရုတ်တွေဝင်ပြီးတော့တောင်မြောက်ကွဲသွားတာကိုမလိုလားတဲ့ခါကျတော့ဆန္ဒတွေပြတော့ဒီအစိုးရကနေပြီးတော့ဟိုပြောမယ်ဆိုရင်တော့တော်လှန်ကြတာတွေလက်နက်ကင်တော်လှန်တာတွေလည်းပေါ်ပေါက်လာတယ်ပေါ့ဗျာအဲဒီကြတော့ဒီလက်နက်ကင်တက်တွေကကြတော့ဒီဟာလာဆန်မှာတောခုပြီးတော့တိုက်တာပေါ့နော်အဲ့ဒီအချိန်မှာဘာလုပ်လဲဆိုတော့သူကအခုအစိုးရနေပြီးတော့စစ်တပ်ကိုအမိန်ပေးတာပေါ့နော်ဒီအခုဟာလာဆန်ပတ်ဝန်းကျင်နာမှာရှိတဲ့ရွာတွေအကုန်လုံးအဲ့ရွာမှာရှိတဲ့အဲ့နာမှာနေတဲ့လူတွေအကုန်လုံးပေါ့နော်ပြီးလို့ရှိရင်အခုဒီဘက်ရွာတွေမှာရှိတဲ့လူတွေကိုအခုတဲ့အိမ်မှာလူတယောက်ပျောက်တယ်အခုမှယောက်ျားလေးပျောက်တယ်ဘာညာဆိုလို့ရှိရင်အကုန်မင်းမြန်မရှိဖမ်းပြီးတော့တက်ပစ်တာပေါ့နော်ဒီကမ်းခြေမှာဟိုပဲဟိုတရက်ထဲကိုလူ200ကျော်ပေါ့နော်ကလေးတွေရောအဖိုးကြီးတွေအဖွားကြီးတွေရောတက်ပစ်တာပေါ့နော်ဒီကမ်းခြေကရာဇဝင်ရှိတယ်ပေါ့အဲ့6လအတွင်းမှာဟိုပဲလူပေါင်း3000ကျော်ပေါ့နော်အစိုးရစစ်တပ်ကနေပြီးတော့တက်ပစ်တာပြည်သူတွေကိုတပုံနဲ့ဆက်နွယ်တယ်ဆိုပြီးတော့ဗျာသူတို့ကအဲ့မှာ community ရှိတော့ community ကတောခိုးတယ်ပေါ့တောခိုးတဲ့ခါကျတော့တချို့တွေလည်းစစ်ပေးရှောင်တာပေါ့ဗျာစစ်ပေးရှောင်တဲ့ခါကျတော့အဲ့တောတွေတောင်နေတဲ့စစ်ပေးရှောင်သူကတောတွေတောင်တွေထဲမှာတွေးသမျှလူအကုန်တက်တာအဲ့လိုမျိုးခလေးတွေ့လူကြီးတွေ့အကုန်ဖမ်းတက်တာအဲ့လိုပုံစံမျိုးဒါဒီကမ်းခြေအရာစုံလေးပေါ့အခုတော့ဒီမှာလေပတ်ဆရာနေရာလေးလောက်ထားတယ်ဟိုဘက်မှာရှိရလှတဲ့နေရာလေးတွေဒီတဲဖြူဖြူကြီးနေရာတွေကဒီရစ်တက်ချိန်ဆိုအကုန်ပြည့်သွားတာပေါ့နော်ဒါအဲ့ဘက်တွေကိုလည်းကျွန်တော်သွားရိုက်ပြပေးဦးမယ်ပေါ့ဒါလေးကတော့မီးပြတိုက်ပေါ့မီးပြတိုက်ကတော့ဒီကမ်းခြေမှာတောက်လျှောက်ရှိတယ်ဗျာဟိုးမှာရောအခုကရာသီဥတုတိတ်ကြည်လင်းလို့ပေါ့နော်ဟိုးမှာရောမီးပြတိုက်ကအကုန်တောက်လျှောက်အဲ့ဒီကမ်းခြေတောက်လျှောက်မှာမီးပြတိုက်တွေရှိတယ်ဒီကျွန်းရဲ့ဒီကမ်းခြေလေးရဲ့ရာဇဝင်ပေါ့နော်ဒါကမ်းခြေရဲ့ရာဇဝင်ကအဲ့လိုရှိပါတယ်လူတွေအများကြီးတည်ခဲ့တာပေါ့နော်တရက်ထဲမှာလည်းလူပေါင်း200ပေါ့နော်အဲ့200ကလည်းတရွာတည်းပေါ့နော်တရွာတည်းကလူတွေအကုန်လုံးဖမ်းတက်တာကလေးလူကြီးယောက်ျားတွေတီးကပေါ့နော်ကလေးတွေရောဖိုင်းကြီးရောအကုန်တက်တာသူတို့ကဟိုဘယ်လိုပြောမလဲတပုံနဲ့ဆက်နွယ်ရဲဆိုပြီးတော့ပြည်သူတွေပေါ့နော်အပြစ်မရှိတဲ့ပြည်သူတွေပေါ့သူကဒီမှာကြောက်လို့စစ်ပေးရှောင်လဲသူကအကုန်တွေ့တဲ့နေရာတွေ့သလိုအကုန်ဖမ်းတက်တာပေါ့ဗျာအဲ့လိုဆန္ဒပြလို့ဆိုပြီးတော့ဒါကိုရီးယားမှာလည်းအရင်တော့တော်တော်ဆိုးဆိုးဝါးဖြစ်ခဲ့တယ်အဲ့ဒါရုပ်ရှင်လေးတောင်ရိုက်ထားရှိရတယ်တူတယ်ဒါတော့ကတော့ရေးကြချိန်ပေါ့နော်ကလေးတွေစော့တယ်ကျွန်တော်နောက်ပြီးရင် iPad ထဲကိုသွားရိုက်ပြကြပြီဒါဒီကမ်းခြေလေးရရဆိုရင်တော့အခုကတော့သူကဟိုဖွံ့ဖြိုးသွားပြီပေါ့နော်ဒီနားမှာအဲ့ရွာတွေကအခုတည်းရှိသေးတယ်ပေါ့နော်အဲ့3ရွာလောက်ရှိတယ်အဲ့3ရွာလောက်ကလူတွေအကုန်ဖမ်းပြီးတော့တနေ့တည်းဟိုပဲတရွာဆိုရင်အယောက်200နောက်တရွာဆိုအယောက်150အဲ့လိုဖမ်းတက်တာအကုန်လုံးတုတ်ပြီးတုတ်ပေါ့နော်ကမ်းခြေခေါ်လာပြီးလို့ရှိရင်တနက်နဲ့ပြစ်တက်ပြီးတော့ပင်လယ်ထဲမြုံအဲ့လိုမျိုးဒီကမ်းခြေလူတွေဆိုနောက်ပိုင်းအဲ့ပြေးချမ်းသွားတဲ့အချိန်မှာတော့မှဒီကမ်းခြေမှာရှိတဲ့ငါးတွေပါတယ်ဖမ်းပြီးမစားရတော့ဘာလို့ဆိုတော့သူတို့ရဲ့ရွှေမျိုးသားချင်းတွေရဲ့အသားတွေကိုစားထားတယ်ဆိုပြီးတော့အယူစားနေပါတော့ချက်ချင်းဟို4-5နှစ်လောက်ငါးတွေပဲတောင်ဖမ်းမစားဘူးအဲ့လိုမျိုးဒီကမ်းခြေလေးရာဆိုရှိပါတယ်လို့ဒါတော့ငါးဖမ်းထွက်ပြီဒီဟာလေးတွေကဟိုကဖမ်းတာဗျဒီရှည်လေးတွေကကျတော့ကျွန်တော်တို့ဗာလဲပြည်ကြီးငါးတို့ကင်းမုံတို့အဲ့လိုဟာလေးဖမ်းတာမီးလုံးလေးနဲ့မကလေးတွေရေခေါင်းနဲ့ပြလို့စော့တာကျင်ညာနေတယ်အနေများတယ်ဆိုပြီးကဲကျွန်တော်နဲ့တူဟိုဘက်ကကမ်းခြေလမ်းလေးကိုလိုက်ကြည့်လိုက်ပါဦးအခုကရေကျနေဆိုတော့လူတော့တိတ်မလာဘူးအမှန်တကယ်စနေတနင်္ဂနွေဆိုရင်တော့လူလာများတယ်ပေါ့နော်ဒါကတော့သူတို့ကမ်းခြေမှာအကာအရံမော်လှိုင်းတန်အကာပေါ့
တော့ညာဘက်ဖန်ထွက်တာလေဒီကောင်မီးလုံးလေးတွေဖွင့်ပြီးတော့ညာဘက်မြားတာပေါ့ကျိုးမများချိန်နဲ့ကျိုးနဲ့ဒါတော့ဒီကမ်းခြေလမ်းလေးပေါ့နော်ရုပ်လေးတွေထုတဲရုပ်လေးဒီဘက်မှာဒီဘက်ချမ်းနေကြတော့သူကကားတွေနဲ့ဒါဧည့်သည်တွေပေါ့နော်ဒီမှာညာဘက်လည်းကမ်ပိန်းတွေပါလောက်ကြတယ်ပေါ့ဒီမှာအခုကတော့နည်းနည်းသူတို့ယာဒီမဟုတ်သေးလို့ပေါ့နော်ယာဒီဆိုလို့ရှိရင်သူတို့ဒီမှာကမ်ပိန်းတွေသူတို့တဲပေါင်းမှုတဲလေးတွေနဲ့ညာဘက်တွေနေကြတယ်ပေါ့နော်အခုဒီနေ့ကလူနေတယ်လူမရှိဘူးဒီနေ့ကလူမရှိဘူးစနေတနင်္ဂနွေမဟုတ်စနေတနင်္ဂနွေဆိုရင်တော့လူများတယ်နောက်ကလေးတွေရေကူးပြီးတော့ဒီမှာအဲ့လိုရေကူးပြီးအဝတ်လဲတာပါနာလေမုတ်တာကုန်ရှိတယ်ပေါ့နော်စနေတူးနေဆိုရင်တော့များတယ်ဒါဒီပေါက်မိုးလေးတွေကလည်းတချို့ကလေးတွေငှားတာနဲ့အေးစီလာခြင်းတော့ဒီလိုရက်တည်းဂျားရက်တည်းကောင်းတော့ဗောနော်ဂျားရက်လူမရှိဘူးပေါ့လူများများဆဆကြိုက်တယ်ဆိုရင်တော့စနေတနင်္ဂနွေပေါ့ဒီမှာခုံနေနဲ့ရေကလည်းကြနေရလဲပါပုံမှန်ဆိုရင်တော့ရေကဟိုးထီရောက်တာအခုကရေကမရှိခုံလေးငှားစားတာဖြစ်နေအမိုးလေးဒီနေ့ကခီးသွားလည်းမရှိဘူးပုံမှန်ဆိုရင်တော့တရုတ်တွေအများကြီးပေါ့တရုတ်တွေလာကြဒီမှာခြေကျူးကျွန်းကတရုတ်ကြီးကလေရင်တိုက်ရိုက်ရှိတော့လေတရုတ်တွေအလာများတယ်ဒီနေ့ကတော့လူနေတဲ့ရက်ကြီးပုံမှန်ဆိုရင်တော့ဒီမှာလူတွေစီကားနေလူတွေအများကြီးနေဒီရုပ်တုတွေကတော့သူတို့ဟဲညောပေါ့နော်ဟဲညောဆိုတော့ဒီရင်ငုံသမားတွေအတွက်တည့်ရဗလဲအတိမတ်ပြုပြီးထုထားပေးတာပေါ့ဒီကျေကျူကျွန်းကရင်ငုံသမားတွေရှိရလေဖွားကြီးတွေသူတို့တော့ရုပ်ထုနဲ့ကြောက်တိုင်ဟိုမှာရှိတယ်ကြောက်တိုင်ပေးမှာဒီနေ့တော့ဒီလောက်ပါပဲဗျာနောက်နေ့ကျရင်လည်းကျွန်တော်ဒီကျေကျူကျွန်းရဲ့တခြားဟိုဘယ်လိုမလဲအထိမဲ့နေရာတွေထူးခြားတဲ့နေရာတွေကိုတွားပြီးတော့ရိုက်ပြပေးပါအောင်ပေါ့နော်ဒီဟဲညောရင်ငုံသမားတွေကိုဂုံပြထားတဲ့ဟိုလည်းရှိတယ်ပြတိုက်လည်းရှိတယ်အဲ့ပြတိုက်လည်းကျွန်တော်တရက်တွားပြီးရိုက်ပြပေးမယ်ပေါ့နော်ကန့်ကြီးတဲ့လူမရှိတော့ပြင်းစရာကြီးဖြစ်သွားပုံမှန်ဆိုရင်တော့လူတွေအများကြီးဒီမှာတက်ညနေပိုင်းဆိုတိုင်းလည်းမရှိရေလည်းမရှိဆိုတော့ဒီတော့တစ်ခါပါပဲဗျာဟောဒီမှာငှားတာဗျာဒီမှာတန့်လည်းငှားတယ်ဒီမှာဒါလေးတွေကဟုတ်တယ်အဲကြောင့်ဒီခုံလေးကြီးအငှားလေးဒီနေ့တော့ရောက်ပါပဲဗျာနောက်ပြန်တွေးပါဦးမယ်ကျေကျူးတွင်းရဲ့
လှပတဲ့နေရာတွေတောတောင်တွေရေပြေတွေအထိမ့်မဲ့နေရာတွေကိုကျွန်တော်နက်ဆက်ဆက်တွားရောက်ပြီးတော့ရိုက်ကူးပေးပါအောင်မယ်လို့ကျွန်တော်ရဲ့ channel လေးကို like and subscribe လေးလုပ်ထားပါအောင်လို့အားလုံးကျေးဇူးပါဗျာနောက်ပြန်တွေ့ပါမယ်